นวยพาราตรงเย่ดินิมเนี่ยไปง่ะจะกลายได้กลิ่มอยู่ตามไม้นักชาวเนี่ยนักยาวเจียวอะไรกูสุดก็แล้วนักจีเนี่ยพิจารณาเจ้าเอ๊ยตาตรงเตะซงบีนักแทงง่าอู่พันขันทายาเรลูที่ตากันนี่ก็พิจารณาเสียอนาติงบีเรนเอาแล้วนักแม่ตะเพิดดินเนี่ยแล้วนักกายเปล่าจ้าตะพวยรีอาเก่าเนี่ยจะกลายได้กลิ่มอยู่ตามไม้เจียวอะไรมาหน่วยบาลานี่แหละมันนี่นี่แหละไปกระเกะสุดแต่เนี่ยเกลี้ยงอยู่ปิดุกาวยิตัดดิจ้าไต่ป่วยดิซาเต็งกระดาลุเลยเปล่าจ้าบาร์เลยทีนี้มันไปมารอเกลี้ยงอยู่ตามไม้งานนักช่างจีวาร์เลยกูสุดแต่ก็สุดเจ้านักขู่เขวี้ยงลาบี PDF ดิเนี่ยไต่ป่วยทับพิเกตลุนักช่างจีวาร์ไปกูเลยแล้วนักจีเนี่ยแล้วจะด่าเจ้าเมื่อตาตัวป่วยจีนปีเตะส่งแก่เจ้าลุงจงยี่ยามีมาพอลุเลยที่ตากันตัวก็ตีปิ้วเปล่าสูบาร์เลยนักช่างตองไปบ่เราใช้ช่างกว่าตองไปกันเดี๋ยวจะรู้สักก็สักตัดเดียวเออนักช่างไปกูจะจีนได้ปีหรอเราดีนักช่างจะเราเอาตาได้สุดยากกว่าเท่านั่นจีเองบ่เรื่องจะมาไอ้ก็อุ้มเอาอีสุดเลยไม่ได้ยากกว่านั่นจีทีมันมีว่าไต่ดูจะมาจะส่งตัวกันเนาะเออตีตัวเลยกันเนาะอะไรตีตัวเลยดูตัวพี่มาโอ้แล้วไอ้ว่าตัวนี้มาแกพูดตัวนี้ดูเกลือดูเรื่องนี้ยาวกันเลยไอ้ตัวนั้นจีก็ตัวก้านหน้ามาที่มันแบบเรื่องนั้นจีสิมาแต่งยาอะไรไม่เอาชีเลยโอ้ผมก็รอเจ้าดีว่าเรื่องกูเรื่องนั้นจีดีเนี่ยพี่ขัดใจมันได้ไปเงี้ยเล่าใจเลยพี่เราเจ้าดีนักช่างพี่เราหน้าช่างต่างไปเยี่ยพี่เราหน้าช่างน้องเมียวไปกันเลยดีหน้าช่างน้องเมียวไงเมียวไปกันเลยตัวโอ้ลาแล้วลาที่มาไอ้หน้าช่างไปกูเอาไว้ในเรื่องนั้นจีเนี่ยพี่ได้ชีเลยကလေး PDF တွေဆုတ်ခွာသွားပြီးတဲ့နောက်ပိုင်းမှာနတ်ချောင်းကြီးရွာရဲ့မြောက်ဖက်ကိုလက်နက်ကြီးကြီးထပ်မံကြရောက်ပောက်ကွဲတဲ့အတွက်လူလက်ပိုင်းအမျိုးသမီးတဦးနဲ့နောက်ထပ်လူငယ်တဦးတန်ရာရခဲ့ပြီးနောက်ပိုင်းမှာတေဆုံးသွားတယ်လို့ဒေသခံတွေကအတည်ပြုပါတယ်။ဒါပေမဲ့နောက်ထပ်တေဆုံးသူ2ဦးရဲ့အမည်နဲ့အသက်အရွယ်ကိုအတိအကျမသိရသေးဘူးလို့ပြောပါတယ်။စစ်ကောင်စီတပ်တွေဟာနတ်ချောင်းရွာတဲကိုနေ့လယ်ပိုင်းမှာဝင်ရောက်လာပြီးလက်နက်ငယ်တွေနဲ့ဆက်တိုက်ပစ်ခတ်ခဲ့တယ်လို့လက်နက်ကြီးကြီးထိမှန်ခဲ့တဲ့ဦးကြည်ဆိုသူရဲ့စီဆိုင်ထဲက 73C ဘက်ထရီအိုဆိုလာပြားတွေနဲ့ TV တွေပါမကြံယူသွားပြီးတဲ့နောက်ရွာသား5ဦးကိုလည်းဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်ဒီလိုတိုက်ပွဲတွေဖြစ်တာဟာ PDF တွေကစစ်တပ်ရဲ့စစ်ကြောင်းတွေကိုမိုင်းဆွဲတိုက်ခိုက်တာတွေများလာတာကြောင့်စစ်တပ်ဘက်ကလည်းလုံခြုံရေးဆောင်ရွက်ရတာလို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်လက်နက်ကြီးပုံနေဆိုတာလေဒါအတန်ကြာတာနဲ့လက်နက်ကြီးပုံနေဆိုတော့ဆိုဆိုချက်ကတော့အများအားဒါဆိုဆွဲနေတာပဲဖြစ်တယ်အလိုအပ်တဲ့လုံခြုံရေးဆောင်ရွက်မှုတော့ဆောင်ရွက်ပါမှာဖြစ်တယ်ခုနပြောလို့အဓိကတော့အဲဒီလန်တရားတွေဟိုနောက်ပိုင်းမှာဟောနော်မိုင်းထောင်မိုင်းခွဲဖြစ်စီရတယ်ပုံများလာတာတွေ့ရတယ်အဲခုနပြောလို့ဒီတူတို့ဖြစ်ခဲ့တဲ့ထန်တလန်မှာဖြစ်ခဲ့တဲ့ဖြစ်စဉ်မှာလည်းဟာခါနဲ့ထန်တလန်ကြားကျူတင်စီမံတာပေါ့နော်ဟာခါနဲ့ထန်တလန်ကြားမှာအာဒီမြေကူတရားကိုတော့ဖုံးခွဲတိုက်ခိုက်ခဲ့တာတွေဖြစ်ပြီးနောက်ပိုင်းမှာဒီဖြစ်စဉ်တွေဖြစ်လာတာပဲဖြစ်ပါတယ်ကလင်းမြို့နယ် PDF အဖွဲ့ပြောရေးဆိုခွင့်ရှိသူတဦးကလည်းတိုက်ပွဲဖြစ်ပွားတာမှန်ကန်ပြီးဒီကနေ့နေ့လယ်ပိုင်းအထိကလင်းမြို့တောင်ပိုင်းမှာစစ်ရဟတ်ရင်တွေပြန်ဝဲနေစေလို့ပြောပါတယ်ကလင်း PDF ကအခုတိုက်ပွဲဖြစ်ပွားနေတဲ့ကလင်းမြို့တောင်ပိုင်းနဲ့အနီးဆုံးဖြစ်တဲ့ကလေးခံကောကားလန်းကိုအောက်တိုဘာလ24ရက်နေ့ကနေနိုဝင်ဘာလ4ရက်နေ့အထိပြည်သူတွေခီးမသွားကြဖို့ကြေညာချက်ထုတ်ပြီးတော့တတိပေးထားပါတယ်။ခံကောကလေးကားလန်းဟာအရှိ89မိုင်ရှိပြီးကလေးဒေသကိုထောက်ပံ့ရေးဆစ်လွတ်တဲ့စစ်ကားတွေကို PDF ကလမ်းမပေါ်မှာမိုင်းထောင်ပြီးတော့တိုက်ခိုက်နေကြတာဖြစ်ပါတယ်။စစ်အာဏာသိမ်းပြီးတိတ်မကြခင်မှာဖြစ်ပေါ်လာတဲ့တပိတ်ကာလတွေတုန်းကစကိုင်းတိုင်းကလေးမျိုးတာဟန်းတပိတ်ဟာလုံခြုံရေးတပ်တွေကိုအင်းနဲ့အားနဲ့ကာလကြာရှည်ခုခံခဲ့တယ်လို့ကလေးမျိုးဟာစစ်အာဏာသိမ်းမှုကိုတူမီသက်နဲ့ဆွဲကင်ပြီးတော့ပထမဦးဆုံးခုခံခဲ့တဲ့မျိုးဖြစ်ပါတယ်။အဲ့ဒီအချက်တွေကြောင့်စစ်တပ်ကကလေးမျိုးကိုအင်းအားသုံးချေမှုန်းဖို့ကြိုးစားနေတာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့ကလေးမျိုးခံလူငယ်တဦးက RFA ကိုပြောပါတယ်။ကလေးမျိုးကအရှင်းလေဟိုလက်နက်ကန်တော်လိုင်းမှာပထမဆုံးစခဲ့တဲ့မျိုးနော်ဒီဒါတူမီတွေနဲ့ဒါစတင်တော်လိုင်းနဲ့မျိုးပဲငွေလာနိုင်မှာပထမဆုံးမျိုးဖြစ်ခဲ့ရပါတော့တော့ပြီးရင်လည်းဒါတိုက်ပွဲတိုင်းတော်တော်များများမှာကဒီဒီလူဘက်က PDF တွေတကထိတာလဲရှိရရှိရပေးရလဲရှိရရှိရအနေနဲ့ဒါပေမဲ့တက်ဆက်ကအကြဆုံးနဲ့ပြောင်းများတယ်
โอเคไล่ได้สิตะตะกะไปยาเนี่ยเนี่ยတော့အဲ့ဒါကိုတို့တော့မကြည့်နိုင်တဲ့ပုံစံရှိရတယ်နော်ကလေးမျိုးမှာအနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံဒေသကွက်ကဲမှုစစ်ဌာနချုပ်ဒါစကကလေးအခြေစိုက်ထားပြီးခလာရ89ခလာရ89ခလာရ228နဲ့စကခ30ရဲ့လက်အောက်ခံတပ်တွေရှိနေတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာကလေးမျိုးအဝင်အထွက်ကိုစစ်တပ်ကလုံခြုံရေးတင်းကျပ်ထားပြီးမြို့ရဲကို PDF တွေအရက်သားရောင်ဆောင်ပြီးတော့ဝင်လာမှာကိုစိုးရိမ်လို့အခုလိုတင်းတင်းကျပ်ကျပ်စစ်ဆေးနေတာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်မနေ့ကလည်းကလေးမျိုးတောင်ပိုင်းချောင်းခွကြေးရွာတဲ့ကိုလက်နက်ကြီးကြီးတချို့ကြားရောက်ခဲ့ပေမဲ့မပေါက်ကွဲခဲ့ကြောင်းဒီနေ့နေ့လယ်ပိုင်းမှာတော့စစ်တပ်ကရွာထဲကိုဝင်ပြီးနေတချို့ကိုမီးရှို့နေတယ်လို့လုံခြုံရေးရအမည်မဖော်လို့တဲ့ဒေသခံတွေကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်လက်ချက်နဲ့တေဆုံးခဲ့ရသူကလေးဒေသခံ40နီးပါးရှိလာပြီးအဖမ်းခံထားရသူလည်း100ကျော်ရှိနေပြီလို့ဒေသခံတွေကပြောကြပါတယ်ရှင်ကျွန်မခန့်မှာပါ RFA ရုံးချုပ်တီရှိရာဝါရှင်တန် DC ကတင်ဆက်ပေးခဲ့တာဖြစ်ပါတယ်